ကမ္ဘာပေါ်မှာရှိတဲ့အမျိုးသားအမျိုးသမီးနဲ့ကလေးငယ်တဦးချင်းစီကတုံးပြီးတော့လှုပ်ပစ်လိုက်တဲ့ပလတ်စတစ်အမိုက်ဟာအလေးချိန်တဒဏ်စီလောက်ရှိတယ်လို့နောက်ဆုံးလေ့လာမှုတစ်ခုကတွေ့ရပါတယ်။ဒီလိုကြီးမားလာတဲ့ပြဿနာကိုဖြေရှင်းရေးအတွက်ခြေလှမ်းငယ်လေးကနေပြီးတော့စတင်လုပ်ကိုင်နိုင်တဲ့အကြောင်းသမုတ်တရားအတွင်းပလတ်စတစ်အမိုက်တရိုက်ကင်းစေရေးအပိတ်လုပ်ကိုင်သူတွေကပြောပါတယ်။Earth Day လို့ခေါ်တဲ့မြေကမ္ဘာနေ့ကြရောက်တဲ့ April 22ရက်နေ့မှာပဲ Skip the Straw ဆိုပြီးတော့အချွေတောက်တဲ့ plastic pipe တွေအသုံးမပြုဖို့ဒီဖွဲ့ကလူတွေကတိုက်တွန်းပြောဆိုထားပါတယ်။ View သတင်းတောက် Steve Paragona ပေးပို့တဲ့သတင်းကိုတော့နန်းလောင်ကတင်ဆက်ထားပါတယ်။တောက်စီရအချိုရည်ဘူးရင်းလိုလိုမှာပလတ်စတစ်ပိုက်ကလေးတွေတွဲပြီးတော့ထည့်ပေးလေးရှိပါတယ်။ဒါပေမဲ့အဲ့ဒီပိုက်ကလေးတွေဘယ်ရောက်သွားသလဲဆိုတာစဉ်းစားဖို့ပါသလား။ကမ္ဘာတစ်ဝန်းကအမိုက်တရိုက်တွေထဲမှာပလတ်စတစ်ပိုက်ကလေးတွေကမြင်တွေ့နေကြပါသေးတယ်။အစိုးရမဟုတ်တဲ့အဖွဲ့အစည်းတစ်ခုဖြစ်တဲ့ပင်လယ်သမုဒ္ဒရာထိန်းသိမ်းရေးအဖွဲ့ကဒီလိုအမိုက်မျိုးကိုထိန်းသိမ်းလာတာနှစ်ပေါင်း30ကျော်ရှိနေပါပြီ။သမုဒ္ဒရာထိန်းသိမ်းရေးအဖွဲ့ကအမိုက်ကင်းတဲ့ပင်လယ်ဖြစ်ရေးအစီအစဉ်မှာလုပ်ကိုင်နေတဲ့ဆရာကိုလာကအခုပြောပါရစေ and over the 30 years volunteers have collected တို့ရဲ့စေတနာဝန်ထမ်းတွေဟာကမ္ဘာတဝန်းကကမ်းရိုးတန်းတလျှောက်နဲ့ရေလန်းတွေပင်လယ်ကမ်းခြေတွေမှာပလတ်စတစ်ပိုက်တွေနဲ့အချိုရည်မွေတဲ့ပလတ်စတစ်ချောင်းပေါင်းတန်ချိန်10,000ကျော်ကိုနှစ်ပေါင်း30ကျော်အတွင်းမှာရှင်းလင်းစုဆောင်ခဲ့ကြပါတယ်သမုတ်တရားထဲမှာပလတ်စတစ်အမိုက်တရိုက်မျိုးစုံတန်ချိန်တန်ပေါင်း150ကျော်ပြန့်ကျဲနေပြီးကန်ယူရန်တစ်လျှောက်ပိတ်ဆို့နေသလိုတော်ရိုင်းတရိတ်ဆန်တွေလည်းအဲ့ဒီအမိုက်တွေနဲ့ညှိမိပြီးတော့ဒုက္ခရောက်နေတယ်လို့သမုတ်တရားထိန်းသိမ်းရေးအဖွဲ့ကပြောပါတယ်အမိုက်တွေဟာလူသူအယောက်အပေါင်းမရှိတဲ့နေရာတွေအထိပြန့်ကျဲရောက်ရှိနေတာပါသမုတ်တရားထဲကိုနှစ်စဉ်ပလတ်စတစ်အမိုက်တန်ချိန် 8 တန်ရေစီးကြောင်းတွေနဲ့ရောက်ရှိလာပါတယ်ဒီပြဿနာဟာအလင်းအမြန်ဖွံ့ဖြိုးတိုးတက်လာနေတဲ့အရှိတောင်အာရှနိုင်ငံတွေမှာကြေကြေပြန့်ပြန့်ဖြစ်ပေါ်နေတယ်လို့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးမှာရင်းနှီးမြှုပ်နှံထားတဲ့ Closed Group Partners အဖွဲ့က Bridget Crook ကပြောပါတယ် And it's you know for two primary reasons one is that the infrastructure အခြေခံအကြောင်းရင်းနှစ်မျိုးကြောင့်အခုလိုဖြစ်နေတာပါတစ်ခုကတော့ plastic အမိုက်တွေကိုတခြားနေရာကိုတဲပို့ပေးမဲ့လန်တရာတွေမရှိလို့ပဲဖြစ်ပါတယ်ဒီကိုသိနေစနစ်ပြန်သုံးလို့ရမယ့် PC တွေအမျိုးအစားခွဲထုတ်တဲ့စနစ်တွေဟာဖွံ့ဖြိုးဆဲနိုင်ငံအတော်များများမှာမရှိသေးပါဘူး။နောက်အကြောင်းရင်းတစ်ခုကတော့တစ်ခါသုံးပလတ်စတစ်ထုတ်ပိုး PC တွေကိုအသုံးပြုကြတဲ့အတွက်ဒီလိုအမိုက်အများစုကအခြေခံအပြင်တန်ဖိုးမရှိတဲ့အမိုက်တွေဖြစ်လာပါတယ်။ပလတ်စတစ်ပလင်းတွေကတော့ခြွင်းချက်တစ်ခုပါ There are kind of informal economy of waste pickers. အမိုက်ကောက်ပြီးပြန်ရောင်းတဲ့သူတွေကပလတ်စတစ်ပလင်းတွေကိုတော့ကောက်ကြပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီ PC တွေကပြန်ရောင်းလို့ရတယ်လေ။ပြန်သုံးလို့ရတဲ့ထုတ်ပိုးပစ္စည်းတွေကိုပို့ပြီးတော့ထုတ်လုပ်နိုင်ရင်းနဲ့ပြန်သုံးပစ္စည်းစနစ်တိုးတက်လာစေအတွက် Close Group Partners အဖွဲ့ကကုမ္ပဏီကြီးတချို့နဲ့ပူးရဲလုပ်ကိုင်နေပါတယ်။တစ်ချိန်ထဲမှာပဲအချို့ရေတောက်တဲ့ plastic pipe တွေဆက်ပြီးအသုံးမပြုဖို့လဲကုလားနဲ့သမုတ်တရားထိန်းသိမ်းရေးအဖွဲ့တို့ကတိုက်တွန်းနေတာပါ။ For most of us we can drink our beverage without a straw just fine. အချို့ရေတွေကိုပိုက်မသုံးဘဲတောက်ရတာလူအတော်များများအတွက်အဆင်ပြေပါတယ်။ဒါကြောင့်အမိုက်ထဲကနေပင်လယ်ကမ်းခြေတွေပေါ်ရောက်လာမဲ့ဒီလိုပစ္စည်းမျိုးကိုထိထိရောက်ရောက်ရှော့ချဖြစ်ဖို့ကောင်းတဲ့ပစ္စည်းတစ်ခုအဖြစ်ရည်မှန်းရမှာပါ။ထမမဖို့လေပြန်သုံးလို့လည်းရသလိုဆေးကြောပြီးသုံးလို့ရမယ်တန်ပိုက်ကလေးတွေကိုအစားထိုးအသုံးပြုနိုင်ပါတယ်။ plastic ပိုက်ကလေးတွေကိုခုချိန်ကစပြီးအသုံးမပြုတော့ဘူးဆိုရင် plastic အမိုက်တွေနဲ့သဘာဝပတ်ဝန်းကျင်ညံ့ညံ့နေတဲ့ပြဿနာကိုဖြေရှင်းနိုင်ပါလိမ့်မယ်။တဟာလူတွေစပြီးလုံနိုင်မယ်နိလန်တစ်ခုဖြစ်တယ်လို့ကိုလာကပြောပါတယ်။We get questions all the time asking about တို့ရတဲ့ရောက်နေတဲ့အမိုက်တရိုက်တွေကိုကိုယ့်ရဲ့နေစဉ်လူမှုဘဝပုံစံကနေဘယ်လိုကာကွယ်နိုင်မလဲဆိုတဲ့မေးခွန်းတွေကျွန်မကိုတစ်ချိန်လုံးမေးမြန်းကြပါတယ်။အချို့ရတောက်တဲ့ plastic pipe တွေကိုမသုံးဘဲနေတာကပထမဆုံးအဆင့်ဖြစ်တယ်လို့ကျွန်မကပြောပါတယ်။ဒါကတကယ့်အစပြုလုပ်ရက်ကလေးပါပဲ။ဒါဆိုရင်တော့သမုတ်တရားထဲကိုအမိုက်တရိုက်တွေရောက်မလာအောင် plastic ပစ္စည်းတွေကိုရှော့ချအသုံးပြုနိုင်မဲ့အခြားနည်းလမ်းတွေကိုလူတွေဆက်ပြီးတော့စဉ်းစားလာကြလိမ့်မယ်လို့သမုတ်တရားထိန်းသိမ်းရေးအဖွဲ့ကမျှော်လင့်နေတာဖြစ်ပါတယ်ရှင်။